ညာပလန်ဆွဲခဲ့တော့ငါဆုံးအဖြတ်ပေးနိုင်တဲ့ချိန်နေကောင်းတွေပေါ်ပေါက်လာမယ်နှစ်လို့ကျွန်တော်တို့ပြောခဲ့တယ်။အခု2024ကိုလည်းပဲကျွန်တော်တို့ဒီ NUG အနေနဲ့ရောဒေါ်လာရေးဖွဲ့စည်းပြီးအားလုံးပေါင်းစပ်ပြီးတော့ဒါဟာအဆုံးအဖြတ်ပေးရမယ်နှစ်ဖြစ်တယ်လို့အခုချိန်မှာစီမံဆောင်ရွက်နေပါတယ်เนาะ plan တွေဆွဲနေပါတယ်အဲ့ plan တိုင်းလဲဆောင်ရွက်နေเนาะ strategy တွေ plan တွေကျွန်တော်တို့ one year plan 2023ပေါ့เนาะအခု2024 one year plan အဲ့ one year plan ရဲ့ရည်ရွယ်ချက်ကတော့ဒေါ်လာရေးကိုအဆုံးအဖြတ်ပေးတဲ့နှစ်ဒေါ်လာရေးအောင်ပွဲခံတဲ့နှစ်ပေါ့ဗျာကျွန်တော်တို့ဒါ NUCC နဲ့ NUG ကလည်းကြေညာခဲ့ပါတယ်အောင်ပွဲခံနှစ်ဖြစ်ရမယ်ဆိုတော့ရည်ရွယ်ချက်နဲ့အခုအချိန်မှာစီမံကိန်းစီမံချက်တွေမဟာဗျူဟာတွေ strategy တွေရေးဆွဲပြီးဆောင်ရွက်နေပါတယ်အားလုံးကျွန်တော်အရင်တော့လည်းဒါပြောဥပပါတယ် coordinated advocacy နိုင်ငံတကာကိုကျွန်တော်တို့ advocate လုပ်မယ်အိမ်နာနေခြင်းနိုင်ငံတွေကို advocate လုပ်မယ် coordinated military attack coordinated military operation တွေလုပ်မယ်နောက် coordinated financing နော် coordinated political development တွေလုပ်မယ်ဆိုတဲ့ဟာကိုကျွန်တော်တို့အဲ့ဒီမူတွေ principle တွေကိုကိုက်ဆွဲပြီးတော့ကျွန်တော်တို့ဒီ2024ကိုတော်လန်ရေးအောင်ပွဲခံတဲ့နှစ်ဖြစ်အောင်လုပ်မယ်ဆိုတဲ့ဟာကိုအားလုံးသဘောတူညီချက်နဲ့အခုချိန်မှာစူးစမ်းနေတယ်အကောင့်ထဲပေါ်နေတယ်ကျွန်တော်တို့အဲ့ဒါတွေအောင်မြင်မယ်အောင်ပွဲခံမယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ကျွန်တော်အနေနဲ့ NUG ရှိတယ် Federal Data တွေရှိတယ်ပေါ့နော်ဆိုတော့အခုဒီပုံစံအတိုင်းအခုအတိုင်းသွားမယ်ဆိုရင်သူလည်းတိတိတသားတင်ချာမြင်နေတာတော့ဥပမာကိုကန့် Data ဆိုရင်တကယ်လွမြောက် Data ဖြစ်သွားပြီပေါ့နော်အဲသူတို့ကြေညာထားသလိုပေါ့စကစကစစ်သားတယောက်မှမရှိတော့တဲ့ Data အနေနဲ့သူကြေညာတယ်အလန့်တင်တယ်နော်အလားတူပဲ TNL ဆိုလည်းအခုတအောင် Data ဆိုလည်းလွမြောက် Data ဖြစ်ပြီပေါ့နော်အလားတူမကြခင်မှာရခိုင်လည်းလွမြောက် Data ဖြစ်အလားတူပဲကျွန်တော်ထင်တယ်ကရင်နေလည်းလွမြောက် Data ဖြစ်မယ်အလားတူပဲချင်းလည်းလွမြောက် Data ဖြစ်မယ်ကြားခင်မှာကချင်တို့ကရင်တို့လည်းဖြစ်မယ်အဲ့ဒီလူမျိုးနဲ့လွမြောက် Data တွေဖြစ်လာတယ်ဖြစ်လာပြီးရင်ဒီလွမြောက် Data တွေဒီ Federal Data တွေဟာခိုင်မာအားကောင်းလာအလားတူကျွန်တော်တို့စကိုင်းတို့မကွေးတို့ဒီ Federal Data တွေပေါ့နော် Federal Principle နဲ့အညီဖြစ်အောင်လည်းကျွန်တော်တို့အခုစူးစမ်းနေကြတယ်အားလုံးပေါ့နော် NUG ရော NUCC ရောနောက်ဒီ Federal Data တွေနဲ့ချိတ်ဆက်ပြီးဆောင်ရွက်တဲ့ FSCC ဆိုတာရှိပါတယ်သမတကြီးကိုယ်တိုင်ဦးဆောင်တဲ့ Federal and State Coordination Committee ရှိအဲ့ Coordination Committee အနေနဲ့ချိတ်ဆက်ပြီး Federal Data တွေနဲ့ပေါ်လာတဲ့အခက်အခဲတွေကိုကြော်လွှားမယ်ဒီ Principle တွေကိုကိုက်ဆွဲပြီးတော့သွားဖို့ရယ်နောက်တစ်ခုကတော့တကယ်လိုအပ်ချက်ဖြစ်တဲ့ Transitional ပေါ့နော် Federal Constitution ကိုလည်းကျွန်တော်ထင်တယ်ပေါ်လာမယ်လို့ဒီချိန်မှာပေါ်လာအောင်လည်းစူးစမ်းနေပါဒါဟာအဲ့ဒီအရာတွေပေါ်လာပြီဆိုရင်ပို့ပြီးတော့ခိုင်မာမယ်။ရောင်းတဲ့တရားပို့ပြီးတော့လက်တွဲညီညီနဲ့တကယ်ကိုခိုင်မာတဲ့ဖွဲ့စည်းတည်ဆောက်မှုတွေနဲ့နိုင်ငံရေးရာရောစီးရေးရာရောနိုင်ငံတကာရေးရာရာရောခိုင်မာတဲ့အသွင်ကူးပြောင်းရေးကာလတစ်ခုကိုရောက်အောင်တွားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါအတွက်လည်းစောစောကျွန်တော်ပြောသလိုစင်နာရီယိုအသီးသီးအတွက်ပေါ့နော်ကျွန်တော်တို့ဟိုရင်တုန်းကလည်းဒါပြောဥပါတယ်ကျွန်တော်တို့ 1 year plan ဆွဲတော့ကစင်နာရီယိုတွေကျွန်တော်တို့ခုနကလိုတရားရခိုင်နှုံးနိုင်ရင်ဘာလို့မလဲเนาะတကယ်လို့တစ်ဖက်နဲ့တစ်ဖက်ခြေဖို့ကအနိုင်ယူရခက်နေတဲ့အခြေအနေမျိုးပါပြမယ်အခုချိန်မှာတော့ကျွန်တော်ပို့ပြီးတော့တွက်လို့လွဲလာပါတယ်လက်ရှိအခြေအနေသုံးသပ်ချက်တွေအရကျွန်တော်တို့ဟာအောင်ပွဲခံဖို့အတွက်စောစောကပြောလို့ပေါ့เนาะဆရာနာရှင်ကိုဖေရှားပြီး Federal Democracy နိုင်ငံတည်ဆောက်မယ်သွင်ကူးပြောင်းတဲ့လမ်းကြောင်းပေါ့ရောက်နိုင်အောင်တွားမယ်ဆိုတဲ့ဟာကိုအသေးစိတ်ကျွန်တော်တို့ရေးဆွဲနေကြပါတယ် strategy ဘိုင်းဆိုင်ရာတွေကျွန်တော်အသေးစိတ်ဒီမှာပြောလို့မရဘူးဒါပေမဲ့အဲ့ဒါတွေအတွက် season ဆောင်ရွက်နေတယ်အားမလို့အားမရဘေးကနေဖြစ်ပေမဲ့တကယ်တမ်းတော့ဒီအားတွေအားလုံးကိုနော် NUG အနေနဲ့ရောတိုင်းရင်းသားခေါင်းဆောင်တွေအနေနဲ့ရောသိရှိနားလည်ပြီးတော့တိုင်းရင်းသားခေါင်းဆောင်တွေဆိုတာအားလုံးကြားတွေအတွေ့အကြုံရှိပြီးသားအားလုံးကြားတွေကိုကြိုတင်ပြီးလုပ်ငဲ့တဲ့နှစ်လောက်ခနဲ့သုံးနှစ်ခနဲ့တွေးပေါ်ပြီးတော့ season ဆောင်ရွက်နေတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီလိုမျိုးနေ့စဉ်အားစိုက်ပြီးတော့အချိန်နဲ့အမျှခေါင်းဆောင်များအားလုံးပါဝင်သူများအားလုံးကအစဉ်တစိုက်စူးစမ်းဆောင်ရွက်နေပါတယ်ဒါပြည်သူကိုအသိပေးပါတယ်ဆိုတော့ပြောတဲ့စစ်ရေးဆိုင်ရာ strategy တွေဆိုရင်ဒါဒီကျွမ်းကျင်တဲ့စစ်ခေါင်းဆောင်တွေอ่ะပေါ့เนาะကျွန်တော်တို့ဒီတိုင်းရင်းသားစစ်ရေးခေါင်းဆောင်တွေနဲ့
NUG 别个啊，是伊教会系列独立下，你个说青年的英语带面比如超越你了，七八年了，啊，就能表露一下子了，表白我喏，哎，六百分喏，人家那个阿姨啊，人家阿姨啊，你不得比如那位 NUG 啊，人家阿姨为你谈那年，那么大姨都为你就比如不少嘞，人家大姨呀，喜欢看过伊，这是伊 comedy 阿奶奶，但伊呢，那会系列这个。人家牙医啊，专精度名，不少度名呢。你个个戴面皮咯，青年的便宜，草原里话嘞，罗种哪里呢？地北路啊，哪里话呗？罗种哪路也，会西部提供物理保罗的 Transitional Federal Constitution 的嘞，阿塞皮咯，青年的便宜，都来对比草原里家话嘞，阿罗他的奥秘咩？都来对比，都的话。我也看来没，就这么拥挤吧嘞。哎，你有没有看？我也看过，转来呗。斯斯西西，西西隆隆，黏黏黏黏，带奶便面，气色比如上眼里嘞，就这样里面，我比较加入吧。比如阿龙，就这么带动了吧嘞。就那路那个，对，这个表来比表来比，去高深的高表比。这个南安的干嘛？啊，新米的南安的股皮薄的，第那汤那色厉害，薯片的皮薄。你送一片你嘛，送蛋面你嘛，算我八万家伙六百嘞，八万比价吧了。今年要按你嘞，牛牛带装六百嘞，这种比都六六，这都怎么嘞？他比买这种六六的低得呢，算我就算来家也好，这种你的表演，比都六六，今年要按你带装多少六百嘞？